အားလုံးမင်္ဂလာပါရှင့်နီလာကမန္တလေးမြို့ဒေါ်ချွေးကချင်ယောဂထဲဆိုင်ဖြစ်ပါတယ်အခုနီလာဒီနေ့မှကြတော့အရန်လာနှစ်တရာလေးတွေထပ်ရောက်ထားလို့ပေါ့နော်နီလာပြပေးပါမယ်ရှင့်ဒီလိုဒီဇိုင်းလေးတွေပါဒါလေးတွေကနှစ်တရာအတိုင်းပေါင်းဖြစ်ပါတယ်ဈေးလည်းတသိန်းအောက်ထည့်လေးတွေဖြစ်ပါတယ်ဈေးနှုန်းက9,500ကျပ်ဖြစ်ပါတယ်ရှင့်အဲ9,500နဲ့လေးတွေသုံးအုပ်ယူတယ်ဆိုရင်လည်းဇကာဈေးလေးနဲ့ရပါတယ်เนาะဒါလေးတွေကိုနီလာရောင်းကုန်ပြပေးမယ်ရှင့်เนาะဒါလေးကတော့အစိမ်းရောင်လေးပေါ့နော်နီလာတို့လာရယ်เนาะဒါလေးဆိုလည်းနီလာတို့ပန်းရောင်လေးသူကဒါလေးကအနက်ရောင်ပေါ့နော်အဲ့လေဒီကတော့ဒီဒီဇိုင်းလေးပေါ့နော်ဒီအုပ်စုတွေကအယောင်လေးမြများလေးရလို့နေလာပြပေးတာဖြစ်ပါရဲ့ရှင့်ဒါလေးပါဒါကအမြဲတမ်းပေါ့နော်သူကတစ်ခေါက်တစ်ခေါက်ရရဲ့နှစ်ထည်သုံးထည်နှစ်ထည်သုံးထည်ညက်ပါရာနေပြီနေလာဒီလိုမျိုးတစုတစည်းတဲ့ရောက်တဲ့ဟိုပေါ့နော်အယောင်စုံတဲ့ချိန်လေးကိုပြပေးတာပါပြန်ရောက်ရှင်တဲ့အမားတွေဆိုရင်လည်းဒီဟာလေးတွေကိုဝယ်ထားမယ်ဆိုကိုဒီဇိုင်းလေးဖြစ်မယ်နော်ယူထားကြပါလို့နေလာပြောချင်ပါတယ်ရှင့်ဒါလေးတွေကကြတော့လက်ကားစီက3အုပ်ကနေစပြီးတော့ရပါတယ်เนาะအမတို့ဒါလေးတွေကအမမဒီထည်လေးတွေပါရှင့်အထည်လေးတွေကတော့တောက်လျှောက်ဝင်มาတယ်เนาะအဲနေလာနေမကောင်းနေရလည်းမပြပြတာပဲရှိတာပါရှင့်ဘိုလူဂျင်းတဲ့အထည်လေးတွေကြာရင်လည်းစခွေလျှောရိုက်ပြီးတော့ညီတော်ဆက်သွင်းมาอยู่အားပေးနိုင်ပါတယ်ရှင့်လေးတွေပါเนาะဒီထည်လေးတွေလိုချင်နေဆိုရင်နေလာတို့ချက်ပေါက်မှာစက်တင်ဘာလို့အပိနိုင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင့်